အခု DVD ကိုထဲမှာတွေးနေရတဲ့ CCTV မှတ်တမ်းကတော့အမျိုးသားတအူမှာကုန်းဆုံဆိုင်မှာဈေးဝယ်နေတဲ့ main ကလေးတွေရဲ့စကပ်အောက်ကိုဓာတ်ပုံခိုးရိုက်နေတဲ့ CCTV မှတ်တမ်းပဲဖြစ်ပါတယ်။ Hello အားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့အောင်စီပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့ပြန်လည်ပြောပြပေးသွားမှာကတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ကုန်းတိုက်တွေမှာဈေးဝယ်ထွက်လေရှိတဲ့ main ကလေးချောချောလှလှလေးတွေရဲ့စကပ်အောက်ကိုဓာတ်ပုံလိုက်ခိုးရိုက်နေတဲ့အမျိုးသားတအူရဲ့အကြောင်းကိုကျွန်တော်ပြန်လည်ပြောပြပေးသွားမှာပဲဖြစ်ပါတယ်။ဖြစ်စဉ်မှာတော့အောက်တိုဘာ2ရက်နေ့ကထိုင်းသတင်းတွေမှာဖော်ပြလာတဲ့ထိုင်းနိုင်ငံဘန်ကောက်မြို့မှာနေထိုင်တဲ့တိုက်တန်းဆိုတဲ့အမျိုးသားတဦးဟာကုန်းဆုံဆိုင်တစ်ခုမှဈေးဝယ်နေတဲ့မိန်းကလေး2ယောက်ရဲ့စကပ်အောက်ကိုဓာတ်ပုံခိုးရိုက်ခဲ့ပါတယ်။တိုက်တန်းဆိုသူရဲ့ဓာတ်ပုံခိုးရိုက်တာကိုခံနေရတဲ့မိန်းကလေး2ယောက်ထဲကတဦးဟာတိုက်တန်းဆိုသူရဲ့လောရက်ကိုလှမ်းတွေးခဲ့ပြီးကုန်းဆုံဆိုင်ပိုင်ရှင်ကိုတိုင်ကြားခဲ့ပါတယ်။အဲအခါမှာတော့ဆိုင်ပိုင်ရှင်ဟာ CCTV ကနေတဆင့်ပြန်လည်ကြည့်ရှုခဲ့ပြီးတပ်ဆိုင်ရာကိုတိုင်ကြားခဲ့ပါတယ်။အဲ့လိုနဲ့တပ်ဆိုင်ရာကတိုက်တန်းဆိုသူရဲ့လှုပ်ရှားမှုကို CCTV ကနေတဆင့်ချေရခံလိုက်ခဲ့ပြီးဘန်ကောက်မြို့မှာရှိတဲ့နေအိမ်တအိမ်မှာတိုက်တန်းဆိုသူကိုဖမ်းမိခဲ့ပါတယ်။တရခန့်ဖြစ်သူတိုက်တန်းဆိုသူကိုဖမ်းမိခဲ့ပြီးတဲ့နောက်မှာသိရတာကတော့တရခန့်ဟာပတ်စံရှိတဲ့မိသားစုထဲကဖြစ်ပြီးဘန်ကောက်မြို့မှာရှိတဲ့နမည်ကြီးတဲ့တက္ကသိုလ်တစ်ခုမှာဘွဲရထားသူတဦးလည်းဖြစ်ပါတယ်။နောက်ပြီးတရခန့်ရဲ့ဖုန်နဲ့ကွန်ပျူတာထဲမှာစစ်ဆေးတဲ့အခါမှာလည်းမိန်းကလေးတွေရဲ့စကပ်အောက်ကိုခိုးရိုက်ထားတဲ့ဓာတ်ပုံပေါင်း893ပုံတွေ့ရှိခဲ့ပြီးတရခန့်ရဲ့ဖုန်ထဲမှာဆိုရင်တော့မိန်းကလေးတွေရဲ့မျက်နှာပုံ400ကျော်ကိုတွေ့ရှိခဲ့ပါတယ်။နောက်ပြီးတရခန့်ဖြစ်သူကိုအခုလိုမိန်းကလေးတွေရဲ့ပုံကိုဘာကြောင့်ခိုးရရတဲ့ဆိုတာနဲ့ပတ်သက်ပြီးစစ်ဆေးမေးမြန်းတဲ့အခါမှာလည်းတရခန့်ဖြစ်သူကအခုလိုပဲထွက်ဆိုခဲ့ပါတယ်။တရခန့်ဖြစ်သူပြောတာကတော့သူအခုလိုလောက်ရတာဟာငွေရှာဖို့မဟုတ်ပဲသူရဲ့ဝါဒနာတစ်ခုသာဖြစ်တယ်လို့တရခန့်ကထွက်ဆိုပါတယ်။သူဓာတ်ပုံခိုးရိုက်တဲ့နေရာတွေကတော့ကုန်းတိုင်းနဲ့ကုန်းဆုံဆိုင်တွေဖြစ်တယ်လို့ပြောပါတယ်။ရုပ်ရည်ချုံမောလှပပြီးစကတ်တူတူဝတ်တဲ့မိန်းကလေးတွေကိုအဓိကထားရိုက်တယ်လို့ပြောပါတယ်။နောက်ပြီးမိန်းကလေးတွေရဲ့စကတ်အောက်ကိုဓာတ်ပုံခိုးရိုက်ပြီးရင်အဲ့မိန်းကလေးရဲ့မျက်နှာကိုပါမရရအောင်ဓာတ်ပုံလိုက်ခိုးရိုက်တယ်လို့တရခန့်ကထွက်ဆိုပါတယ်။ပြီးရင်တော့ဘယ်ပုံကဘယ်မျက်နှာပိုင်ရှင်ရဲ့ပုံဖြစ်တဲ့ဆိုတာကိုပြန်ဆက်ပါတယ်။အဲ့လိုလုံလို့အောင်မြင်ခဲ့တဲ့ဆိုရင်တော့သူ့အနေနဲ့ဘန်ကိုဓမြတိုက်ပြီးအောင်မြင်တယ်လို့မျိုးကိုပျော်ရွှင်ကြည်နဲ့ရတာဖြစ်တယ်လို့တရဖွဲတွေကိုပြောပါတယ်။နောက်ပြီးတရခန့်ဟာအခုလိုလုံရဲမျိုးလုံလာတာဟာ9နှစ်ကျော်ရှိခဲ့ပြီးတပတ်မှာအနည်းဆုံးမိန်းကလေး3ဦးကိုဓာတ်ပုံခိုးရိုက်တယ်လို့တရခန့်ကထွက်ဆိုပါတယ်။တရခန့်ဖြစ်သူပြောတာကတော့သူ့လိုဝါသနာသူလဲသူတွေကြည်လို့ရအောင်သူ့ရဲ့ social media အကောင့်ဖြစ်တဲ့ Titan App ထိုင်တိုက်ကပုံဆိုတဲ့ social media အကောင့်မှာဓာတ်ပုံတွေကိုတင်လေးရှိတယ်လို့ပြောပါတယ်။လက်ရှိမှာတော့အဖမ်းခံထားရတဲ့တိုက်တန်းဆိုသူပြောတာကတော့ရှေ့ဆက်ပြီးအခုလိုလုံရဲမျိုးကိုသူဘယ်တော့မှလှုပ်တော့မှမဟုတ်ကြောင်းနဲ့သူဓာတ်ပုံခိုးရိုက်ခဲ့မိတဲ့မိန်းကလေးအားလုံးကိုလည်းသူအနေနဲ့ဒီနေရာကနေတောင်းပန်တယ်လို့တိုက်တန်းဆိုသူကထိုင်းရဲတပ်ဖွဲ့ကိုပြောပါတယ်။လက်ရှိမှာတော့တိုက်တန်းဆိုသူကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးထားပြီးအမှုနဲ့ပတ်သက်ပြီးစစ်ဆေးပြီးသွားရင်ထိရောက်စွာအရေးယူသွားမယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပေးသွားတာကတော့ချောလှပြီးစကတ်တူတူဝတ်တဲ့မိန်းကလေးတွေကိုဓာတ်ပုံလိုက်ခိုးရိုက်နေတယ်ဆိုတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာနေထိုင်တဲ့တိုက်တန်းဆိုတဲ့အမျိုးသားရဲ့အကြောင်းကိုကျွန်တော်ပြန်လည်ပြောပြပေးသွားတာပဲဖြစ်ပါတယ်။အခုဒီဗီဒီယိုကိုကြည့်နေတဲ့မိန်းကလေးတွေအနေနဲ့ဘန်ကောက်မြို့ကိုအလေသွားမယ်ဆိုရင်တော့စကတ်တူတူမဝတ်သွားကြဘူးကိုကျွန်တော်အနေနဲ့ဒီနေရာကနေအကြံပေးလိုက်ပါတယ်။